အေးအေးအပေါ်ထောက်ခံမှုများရတန်းကရက်ဖို့တမရယုံသတိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အတွင်းကအေးအေးအပေါ်ထောက်ခံသူတွေအနေနဲ့ထောက်ခံမှုတွေရတန်းကရကြဖို့လိုအပ်တယ်လို့တမရယုံညွှန်ကြားရေးမှူးချုပ်ဦးစော်ထီးကပြောပါရယ်။အေးအေးလက်နက်ကင်တပ်ဖွဲ့နဲ့ပတ်သက်ပြီးရခိုင်ပြည်နယ်အတွင်းမှာမလိုလားသူတွေရှိသလိုထောက်ခံတဲ့ရခိုင်တိုင်းရင်းသားအချို့လည်းရှိနေတယ်လို့ဆိုပါရယ်။ဒါကြောင့်အေးအေးကိုထောက်ခံသူတွေအနေနဲ့မိမိတို့လောက်ရကိုပြန်လည်စဉ်းစားသုံးသပ်ပြီးအေးအေးအပေါ်ထောက်ခံမှုတွေကိုရတန်းကရက်ဖို့တမရယုံညွှန်ကြားရေးမှူးချုပ်ဦးစော်ထီးကဇန်နဝါရီလ9ရက်ကပြုလုပ်တဲ့တမရအိမ်တော်သတင်းစာရှင်းလင်းပွဲမှာပြောပါရယ်။အေးအေးကိုလည်းကျွန်တော်တို့မေးချင်တယ်။ဘာအတွက်ဒီလိုမျိုးလုပ်နေတာလဲ။ငင်ငိုင်းစတူဝဲလာခြင်းကျွန်တော်တို့ငင်ငိုင်းကော်ဖီကခေါ်လာပြီးသားဖြစ်တယ်။နောက်အေးအေးကိုထောက်ခံတဲ့ရခိုင်တိုင်းရင်းသားတွေကိုလည်းကျွန်တော်ပြောချင်တယ်။အေးအေးကြောင့်ရခိုင်ပြည်နယ်ကောင်းကျိုးတဲ့ဆိုးကျိုးပြရားများမလဲတုံ့တောက်ဖို့လိုတယ်။နောက်တစ်ခုကကျွန်တော်ခုမနေ့လင်းပြောချင်တာကအဲ့ပေါ်မှာထောက်ခံမှုဆိုတာမျိုးရှိတယ်အဲ့ထောက်ခံမှုတွေလည်းကျွန်တော်ရတန်းကရဖို့ကျွန်တော်ပြောချင်တယ်ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့မှာအေးအေးအဖွဲ့ကရခိုင်ပြည်နယ်အတွင်းကရဲကင်းစခန်း၄ခုကိုအလစ်အငိုက်ဝင်တိုက်ခဲ့တာပါဒီတိုက်ခိုက်မှုအတွက်သတင်းကြိုတင်ရခဲ့ပေမဲ့အပေါ်စခန်း2ခုကိုသာကာကွယ်နိုင်ခဲ့ပြီးကျန်စခန်း2ခုကိုကာကွယ်နိုင်ခြင်းမရှိတာလို့ဆိုပါတယ်ရခိုင်တိုင်းရင်းသားတွေအနေနဲ့လည်းဒန်းလူရီလူအခွင့်အရေးတွေရရှိဖို့အတွက်ပုံမှန်လမ်းကြောင်းကစူးစမ်းတင်ပြီးဒါမှမဟုတ်ပါကရခိုင်ပြည်နယ်ဟာနောင်ဆယ်စုနှစ်တွေတိုင်အောင်စစ်ပွဲတန်တရာမှာလဲနေမယ်လို့ဦးစော်ထီးကပြောပါတယ်။အဓိကအခုရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ဖို့နိုင်ငံရေးစနစ်ပွဲတွေမှာရခိုင်တိုင်းရင်းသားတွေကိုကိုးစားပြုပြီးပါဝင်ဖို့တကယ်ဖေဖော်ဝါရီစနစ်ကိုသွားတဲ့အချိန်မှာရခိုင်ပြည်နယ်ရဲ့ရတဲ့ရထိုက်တဲ့ဒန်းလူရီလူအခွင့်အရေးတွေရရှိဖို့ပုံမှန်လမ်းကြောင်းကလုပ်တဲ့နယ်နောက်မရခိုင်ပြည်နယ်လောင်လာမဲ့ဆယ်စုနှစ်များစွာအတွင်းမှာဒီလိုပဲစစ်ပွဲတန်ရလေသွားတာကိုမြင်ကျင်လာကျွန်တော်တို့မေးချင်တယ်။အေးအေးရဲ့ဘူးတီတောင်မြို့နယ်အတွင်းကရဲကင်းစခန်း၄ခုကိုအင်အားအလုံးအင်းနဲ့တိုက်ခိုက်ခဲ့မှုကြောင့်နေသားဆောင်ရဲတပ်ဖွဲ့ဝင်73ဦးကြာဆုံးခဲ့ပြီး9ဦးဒဏ်ရာရရှိခဲ့ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးသမရယုံကတပ်မတော်ကိုတောင်းကျမ်းသူနှိမ်နှင်းရေးစစ်စင်ရေးကိုထိရောက်စွာဆောင်ရွက်ဖို့အတွက်စစ်အင်အားတိုးမြင့်ဖို့ရဟတ်ရင်များအသုံးပြုဖို့ညွှန်ကြားထားတယ်လို့လည်းသိရပါတယ်။ဒီသတင်းကိုတော့ MNTV နေပြည်တော်သတင်းတောက်ချိုးသက်ပိုင်မြင့်ကပေးပို့ထားတာဖြစ်ပါတယ်ရှင်။